ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ဂိုလာဆိုးဝေရေးသားတဲ့မင်းအောင်လှိုင်ရဲ့အပြောအားကပ်ဖားရက်ဖားလုံးမှုလို့ကမ္ဘာမီဒီယာများကရေးသားဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်မြန်မာရဲ့အနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ဟာဒါကမ္ဘာလုံးမှစစ်သွေးစာသူတဦးဖြစ်ရှုတ်ချခြင်းခံထားရတဲ့ပူတင်အားကမ္ဘာခေါင်းဆောင်ကြီးအဖြစ်ရက်တီနိုင်ခဲ့မှုအတွက်သူ့အနေဖြင့်ဂုဏ်ယူကြောင်းချီမွန်ကန်ဖွင့်လိုက်ပြီးဖြစ်ပါတယ်ထိုများနဲ့ရက်မသွားသည့်အဆွေတော်နိုင်ငံကိုစတင်အုပ်ချုပ်လာခဲ့တဲ့အချိန်မှစ၍ကမ္ဘာတွင်ထိတ်တန့်ရောက်လာခဲ့တယ်လို့ပြော၍ရကြောင်းဆိုပြန်ပါတယ်ထို့သို့ပြောထွက်သည်ကပင်ကမ္ဘာရေးအားများကိုနိုင်ငံတစ်လုံးမြတည်သူမဟုတ်ဆိုသည်ကလည်းပေါ်လွင်သွားခဲ့ပါတယ်ရုရှားယခုထိစီးပွားရေးအရတရုတ်ကိုခြေပြားပင်မမီသေးပဲတာမန်ရေနံရောင်းနိုင်ငံအဆင့်ထက်တက်မလာခဲ့သေးသည်ဟုအားလုံးအသိပင်ဖြစ်ပါれထိုကဲ့သို့သောစကားလုံးများကိုသူကိုယ်တိုင်တကဘာလုံးရဲ့ရွှန်ရှာမုံတီခံရသူတဦးရဲ့ဗဇက်မှထွက်လာသည်ဖြစ်၍ကပ်ဖားရက်ဖားလုံမှုအဖြစ်ရေးသားဖော်ပြလာကြပါれသူရဲ့အပြောကိုပူတင်ကခေါင်းတငိမ့်ငိမ့်နဲ့ရှိနေခဲ့လို့မင်းအွန်လိုင်းဟာအားတက်လာပြီးတကယ်တော့အဆွေတော်ဟာရုရှားကောင်းဆောင်တဦးပင်မဟုတ်တော့ပဲကမ္ဘာတဝန်းတည်ငြိမ်မှုရှိအောင်ထိမ့်သိမ်းလှုပ်ဆောင်နိုင်ခဲ့၍ကမ္ဘာကောင်းဆောင်ကြီးဟုပင်ပြော၍ရကြောင်းဆက်၍ပြောပြန်ပါれပူတင်ကလည်း၎င်းကိုရှစ်တောင်အာရှရဲ့ကောင်းဆောင်ကြီးလို့ပြန်လည်ပြောဆိုသင့်သည်မဟုတ်ပါလားထိုအစားရှစ်တောင်အာရှရဲ့ယုံကြည်စိတ်ချရတဲ့ရည်ရှိလက်တွဲပေါ်လို့ပြောဆိုသွားခဲ့ပါれမင်းအွန်လိုင်းကပြီးခဲ့တဲ့နှစ်30ကတိုင်းပြည်ဟာခက်ခဲများနဲ့ကြုံလာခဲ့ရတော့လဲအဆွေတော်ကြောင့်ယုံထွက်နိုင်ခဲ့ကြောင်းရုရှားဟာယခုခါအလွန်ကိုဖွံ့ဖြိုးတိုးတက်လာနေပြီဖြစ်ပြီးတိုးတက်မှုမြန်ဆန်မှုကိုလေးလာစောင့်ကြည့်နေရတဲ့အထီးလို့ဆိုပါတယ်ထူစကားလောက်နဲ့ရက်သွားမီဆိုလျင်မင်းအောင်လိုင်းဖို့ဂုံတိတ်ခါရှိပါသေးတယ်တိုးတော့အလွန်အကျွံစကားများဖြင့်ဖော်လန်ဖားခဲ့မှုအတွက်ကမ္ဘာအလဲမှာပြောတဲ့သည်မပြောတဲ့သည်ကိုမသိတဲ့ပညာမဲ့တယောက်အဖြစ်ယူဆခံရခြင်းသာဖတ်တင်သွားခဲ့ပါလေ၎င်းနေနဲ့ပူတင်နဲ့ဓာတ်ပုံတွဲရိုက်ခံရတဲ့အတွက်ကျေးဇူးဆက်တဲ့အနေနဲ့ထုံမြလောက်တော့ပြောရပေးမယ်လို့လူဘိန်းတွေးတွေးကတွက်ဆထားပုံရှိပါလေရုရှားမှာဒီဇယ်များကိုရုရှားလက်ခံတဲ့မိသည့်ငွေကြေးနဲ့မဆူပေး၍ဝယ်ပရစီလို့လည်းမင်းအွန်လိုင်းကပြောခဲ့ကြောင်းရုရှားသတင်းဌာနကအတည်ပြုခဲ့ပါတယ်မိမိတို့နှစ်နိုင်ငံပူးပေါင်းဆောင်ရွက်နေမှုအားအမေရိကန်မှရှုတ်ချနေခြင်းမှာကမ္ဘာကြီးမတည်မငြိမ်ဖြစ်ရန်ဆန္ဒရှိနေ၍ဖြစ်ကြောင်းထို့သူဖြစ်အောင်လဲအာဆီယံကကြီးမားသောအခမ်းအနားမှာပါဝင်နေပြီးအမေရိကန်ကကမ္ဘာကြီးကိုသူတယောက်တည်းစိုးမိုးလူရွေးတာမကြင်မနက်ဖြစ်နေခြင်းဟုလဲသူ့ရဲ့ကမ္ဘာအမြင်ကိုပူတင်မတိမှစိုး၍ရှင်းလင်းပြောပြသွားခဲ့ပြန်တယ်လို့တောင်အာဖရိကရှိ Independent Online IOL တင်မှာအသေးစိတ်ဖော်ပြထားပါတယ်။ဤဒီကပင်အမေရိကန်နဲ့အာဆီယံအပေါ်၎င်းရဲ့ရှုမြင်ချက်ကိုလူသိရှင်ကြားထုတ်ဖော်လိုက်ခြင်းပဲဖြစ်ပါတယ်။မိမိအနေဖြင့်မူတစ်ချိန်ကမူဆိုလီနီမှဟစ်တလာအားချီးကျူးပြောဆိုခဲ့သည်ကိုအမှတ်ရလိုက်မိပါတယ်။နောက်ဆုံးတွင်ဟစ်တလာဟာကိုကိုကိုတတ်တည်သွားခဲ့သလိုမူဆိုလီနီဟာလည်းအီတလီတော်လှန်ရေးသမားများရဲ့လက်ချက်နဲ့အသက်ခံရကအလောင်းအားမီလန်မြို့လေဓာတ်တိုင်တိုင်းမှာဇောက်ထိုးချိတ်ဆွဲပြတ်သခံခဲ့ရသူဖြစ်တယ်မဟုတ်ပါလားပူတင်နဲ့တွေးခွင့်ရ၍ပြောမဆုံးမောမဆုံးဖြစ်နေတော့လေပူတင်ကို၌ကကျမ်းမာရေးဆိုးရွားလာနေတဲ့အပေါ်ထိုခန်းနာသူတရင်ယူရန်ရောက်ရှိနေကြတဲ့တရင်တောက်များအလုံးကတညီတညွတ်ထဲသဘောတူခဲ့ကြပါတယ်သူတွင်ရှိတဲ့ကြောက်ကဲ့ယောဂါဆိုးဝါးလာနေပြီဖြစ်တယ်ဆိုတာကိုဖော်ယောင်နေတဲ့ပူတင်ရဲ့မျက်နာကြီးကတက်တည်ခံနေပါတယ်စီးဝါးများကလည်းကုစားနိုင်ခြင်းမရှိတော့လို့ဆိုပါတယ်လေရင်ပေါ်မတက်မီကပင်ခံနိုင်ရည်မရှိတော့တော့လဲစီစဉ်ပြီးသားဖြစ်၍အရောက်သွားမီဆိုကထွက်လာခြင်းဖြစ်တယ်လို့ဆိုပါတယ်ထို့သို့အချင်းကြီးဆိုးလာသည်ကိုတွေ့ရရင်ရုရှားတို့ကဒေါ်ပယ်ဂန်ဂျာခေါ်လူတူတဦးအားလိုအပ်လျင်ချက်ချင်းအစားထိုးဖို့တဘာရဲခေါ်လာခဲ့သည်ကိုလည်းရုရှားရဲ့ Telegram Channel ဖြစ်တဲ့ SVR မှာဖော်ပြထား၍သိနေခဲ့ကြပြီးဖြစ်သောကြောင့်ပင်ဖြစ်ပါれအကယ်၍အစားထိုးခဲ့သည်ဆိုလျင်ပင်ပူတင်နဲ့တခါဘူးမျှအနီးကပ်
ထိတွေ့စကားပြောဆိုဘူးခြင်းမရှိတဲ့မင်းအောင်လှိုင်ကတော့ရိတ်စားမိမှာမဟုတ်ပါဘူးပူတင်ခေါင်းငိတ်နေခြင်းဆိုသည်ကလည်းမြမတွေပြောတဲ့မြင်းထိန်ငတ်တာဆိုတာသူများလားလို့တွေးနေရပြင်ဖြစ်မှာပါတို့မဟုတ်ပါကအိမ်ငိုက်နေခြင်းသာဖြစ်မှာပါအဲဒါကြောင့်ဆိုတော့ပူတင်ရဲ့နောက်လိုက်နောက်ပါများကကောင်းဆောင်ကြီးဟာပင်မနှမ်းနေနေပြီးအသက်ရှူမဝဖြစ်နေတယ်လို့ဆရာဝန်ကပြောသည်ကိုနားနဲ့ဆက်ဆက်ကြားခဲ့ရတယ်လို့ဆိုပါတယ်။စာနာထောက်ထားတဲ့နှလုံးသားကင်းမဲ့နေုံမကတိုင်းပြည်ရဲ့အနာဂတ်ကိုအသာထားပြီးဦးမိမိရှေ့ရီးကိုပင်တွေးတောဆင်ခြင်နိုင်စွမ်းမရှိရှာတဲ့အာနာရှင်ပေါ့ဆာလေးနဲ့အာနာရှင်အကြီးစားတို့တူကိုတူလက်ဖက်ရည်ဆိုင်ထိုင်နေကြတဲ့အလားကျောတက်ရင်သက်လုံနေချိန်မှာအင်ဒိုနီးရှားမှာမင်းအောင်လှိုင်ကတရားစွဲရန်ကြိုးပမ်းနေကြပြီဖြစ်ပါတယ်ထို့သူပြုလုပ်နိုင်ရန်လူခွင့်ရေးဥပဒေပါဆွဆွဲခံရသူဟာအင်ဒိုနီးရှားနိုင်ငံသားဖြစ်ရမယ်ဆိုသည့်အပိုက်ကိုပြင်ဆင်ပေးရန်အင်ဒိုရှေ့နေချုပ်ဟောင်းကဥဆောင်လှုပ်ရှားနေပြီဖြစ်ပါတယ်လာမယ့်အပတ်မှာတရုတ်သမ္မတရှီကျင်းဖင်ဟာပူပေါင်းဆောင်ရွက်ရေးအဖွဲ့ထိပ်သီးဆွေးနွေးပွဲကိုတက်ရောက်ရန်ဥဘစ်ကစ္စတန်တို့ရောက်ရှိလာပြီးပူတင်နဲ့တွေ့ဆုံပြီဖြစ်ပါတယ်ထို့သောတွေ့ဆုံစဉ်အတွင်းမင်းအောင်လှိုင်ဟာမြောက်ပင့်ပေး၍ပင်းမန်းမတိတဲ့အတွက်မြန်မာပြည်အခြေအနေပို၍ဆိုးမလာစေရန်ထိမ့်ထိမ့်တိမ့်တိမ့်လှုပ်ဖို့သတိပေးကောင်းပေးလာနိုင်ပွဲရှိနေပါတယ်ပြည်သူတို့ရဲ့တရားသောခုခံစစ်မုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးရမယ်